Oh,
ဒီနေ့ရောဒီနေ့နဲ့ဆက်လာပါမယ်ကျွန်တော်ပဲအားလုံးဒီကောင်လေးကမဆိုးကဲဗီဒီယိုကတော့ဒီလောက်ပါပဲနောက်ဗီဒီယိုမှာပြန်တွေ့ကြမယ်အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ဗီဒီယိုကိုကောင်းဒီဖြစ်စေမဆိုးဒီဖြစ်စေကြည့်ရှုပေးတဲ့အားလုံးကိုလည်းကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ YouTube channel ကိုလည်းလက်စခရိုက်လေးနဲ့အားပေးလို့ရပါတယ်အားပေးကြအောင်နော်အားလုံးကျေးဇူးတင်ပါတယ်